ကျွန်တော်တို့လက်ရှိသုံးနေတဲ့ Facebook, Instagram, Twitter, TikTok, YouTube အဲ့ဒါတွေအကုန်လုံးကကျွန်တော်တို့ဘ ഹു တုတ္တရပြီးနေတဲ့လိုမျိုးကောင်းကျိုးတွေအများကြီးရှိတဲ့လိုမျိုးပဲကျွန်တော်တို့ဒုက္ခပြီးနေတယ်ကျွန်တော်တို့မသိတဲ့ဟာတွေအတွက်နောက်ဆုံးကျွန်တော်တို့အသက်ပါပါဝါနိုင်အောင်ပြဿနာတွေရှိလာနိုင်တယ်ဆိုရင်ရောအင်တာနက်ကကျွန်တော်တို့ထင်လို့မျိုးကောင်းပါတယ်အကုန်လုံးမှာလိုအပ်တာတွေအကုန်လုံးကျွန်တော်တို့အလွယ်တကူရှာလို့ရတယ်ကျွန်တော်တို့မမြင်တာတွေမြင်လို့ရတယ်ကျွန်တော်တို့မသိမမြင်ဘူးတဲ့ဟာတွေလေ့လာလို့ရတယ်ဒါပေမဲ့အဲ့နောက်ွယ်ပိုင်းမှာမသိမမြင်တာတွေအကုန်လုံးကျွန်တော်တို့မလွယ်ကူတာတွေလေ့လာပြီးတော့မှအဲ့ဒါတွေ misuse လုပ်ပြီးတော့လူတွေဒုက္ခပေးတဲ့လူတွေလည်းအများကြီးရှိတယ်ကျွန်တော်ပြောသလို dark web တွေပါတယ်အဲ့ content ကိုကျွန်တော်နောက်မှပြောပြမယ်အခုလက်ရှိမှာတော့ကျွန်တော်ဖိလစ်ပိုင်မှာဖြစ်ခဲ့တဲ့ case တစ်ခုအကြောင်းရှင်းပြပေးတော့မယ်ဖိလစ်ပိန်းနိုင်ငံမှာလက်ကိုဆိုရဲမြို့တမျိုးရှိတယ်။အဲ့နေရာမှာခရစ်စတင်လင်းဆိုရဲကောင်မလေးတယောက်နေထိုင်တယ်။အဲ့အမျိုးသမီးကကိုရန်ကျောင်းသူတယောက်။သူကပုံမှန်ခရစ်ယာန်တယောက်ဖြစ်တဲ့အတွက်ကိုမှပုံမှန် church သွားတယ်။ပြန်လာတယ်။စာကျူးစာတယ်။ကျောင်းမှာလည်းနာမည်ကောင်းရှိတဲ့လူတယောက်။အိမ်မှာလည်းနာမည်ကောင်းရှိတဲ့ကောင်မလေးတယောက်။ church မှာဆိုရဲနာမည်ကောင်းအမြဲရတယ်။ပြီးတော့သူကအမြဲတမ်း church မှာတာဝန်ကျတဲ့လူငယ်တယောက်ဖြစ်တဲ့အတွက်ကိုမှ church မှာရှိတဲ့ဝေယဝိစာတွေတချို့ပွဲလာတော့မယ်ဆိုရင်ပွဲအတွက်စီစဉ်ပေးတာတွေခုံစီတာတွေ Sunday မနက်မှာကျွန်တော်တို့ပွဲတွေပါရှိတယ်ဆိုရင်တော့စနေနေ့ညမှာသူတို့တချင်းတိုက်တာတွေပါတယ်အဲ့လိုမျိုးသူအမြဲတမ်းဥဆောင်ပြီးလုပ်တတ်တဲ့အမျိုးသမီးတယောက် 2019 March 10 အဲ့နေ့ဟာတနင်္လာနေ့အဲ့နေ့မှာ Christine Lane ကသူ့အမေကို Church ခဏသွားမယ်အလုပ်ကိစ္စလေးရှိလို့ပါဆိုပြီးတော့သူ့အမေပြောပြီးတော့အင်းကနေအပြင်ထွက်သွားတယ်ထွက်သွားတဲ့အချိန်ဟာညနေ 4 နာရီအဲ့လိုထွက်သွားပြီးတဲ့အခါမှာသူ Church ကိုရောက်တယ်သူလုပ်ကိစ္စတွေလုပ်တယ်ဒါပေမဲ့6နာရီတည်းသူပြန်မလာသေးဘူး။သူ့အမေကစိတ်ပူပါတယ်။ပုံမှန်ဆိုရင်4နာရီသွားတဲ့အမျိုးသမီးက5နာရီလုံလုံ6နာရီဆိုပြန်ရောက်နေပြီ။ဒါပေမဲ့6နာရီတည်းပြန်မလာသေးဘူး။ခဏလောက်စောင့်ကြည့်ပါဦးမယ်ဆိုရင်သူ့အမေ9နာရီစောင့်ကြည့်တယ်။မလာတော့အရန်စိတ်ပူပါတယ်။စိတ်ပူပြီးတော့မှအဲ့ church ကိုသွားမိတယ်။သူလာသွားလားဆိုပြီးလာသွားတယ်။ပြန်သွားပြီဆိုပြီးလည်းပြောကြတယ်။အိုင်နာရှိတဲ့အိမ်တွေအကုန်လုံးလည်းလိုက်မိတယ်။အကုန်လုံးကလည်းသူ့မတွေ့ဘူးကြောင်ပြောတော့သူ့အမေကအရန်ကိုစိတ်တက်ကြပြီးတော့မှဖိလစ်ပိုင်နိုင်ငံမှာရှိတယ်police officer သူတော့တွေ့ပြီးတော့သူဖြစ်ပုံပြောပြတယ်ကျမတမီလို့ပြောင်းနေတယ်ဆိုတဲ့အကြောင်းဖိလစ်ပိုင်နိုင်ငံက police officer တတ်ရှင်းပြတယ်အဲ့ဒါနဲ့ကော်မလေးကိုမတွေ့တော့အမှုဖွင့်လိုက်တယ်သူအိမ်နေချင်းနေအကုန်လုံးဝိုင်းရှာကြတယ်ဒါပေမဲ့သူ့မေမတိလိုက်တာအဲ့ကော်မလေးကအညာတွေကဆုံးသွားပြီနောက်နေ့မနက်မှာလူတွေကအလောင်းတလောင်းတွေ့အဲ့အလောင်းတလောင်းကိုလူတွေကဝိုင်းကြည့်ပြီးတော့မှရဲကိုတော့ပြောလိုက်တယ်ရဲအလောင်းကအရန်ကိုပိုးဆိုးပတ်ဆက်တတ်ထားပြီးတော့ rape လေးလုပ်ထားတယ်အဝိစားလဲအဲ့လောက်ပါမရှိတဲ့အတွက်ကမှလူတွေကလန့်ပြီးတော့ရဲကိုတပ်ပြောလိုက်တယ်။ရဲကသူ့အမေခေါ်လာပြီးတော့သူသမီးဟုတ်မဟုတ်ကို confirm လာလောက်ခိုင်းတယ်။စဉ်းစားကြည့်ပါမိဘတယောက်အနေနဲ့ညတွေကပျောက်သွားတဲ့အချိန်ကိုသားသမီးမဟုတ်ပါစေနဲ့ပဲဆူတောင်းနေပြီးလမ်းမှာတောင်းနေမှာ။ဒါပေမဲ့သူ့အမေအဲ့မြင်ကွင်းတွေ့လိုက်ရတဲ့အချိန်မှာသူ့အမေမျက်လုံးတွေကမျက်ရည်တော့မကျနိုင်လောက်ထိအထိသူ့အမေပိန်းတတော်ခံစားလိုက်ရတယ်။ဘာမှတော့မပြောမဆိုနိုင်ပဲနဲ့ပြန်လှည့်လာလိုက်တယ်။เจรี่ก็เปล่าไปบดูหลุดตาเลยจมอกเฉลาะพอทุบไปว่ะตูเนี่ยบ่าดองอโญชุโลอะหลอดองหลุดตาเลยสรุปตูเมียนาจี้จันเนี่ยเปล่าละอะยันโกกาวเนี่ยเมิงกะลีอะยันโกนำเมจี้ละเนี่ยเมิงกะลีตูอ่ะเนี่ยตูหนีเนี่ยเมิงกะลีเดียวบ่าพี่โลตูอะหลอดองตัดท่าละเลยสรุปตีจันละเออเยโกอกุญีตองไปแล้วนาซงเสิดแจบไปเนี่ยเอ็งโกเปลี่ยนยောက်ละไอ้สปอร์ตมาไอ้หน้ามาปะเป็ดละชื่อไอ้หลูนี่อกุนลงว่ะไอ้กาวมาลีเนี่ยบอดี้โกฎับบုံนี่ล้างย้ายดาใบแม้ฎับบုံล้างย้ายไปแล้วเยเนี่ย request กาအိုက်တပ်ပုံဆိုရှယ်မီဒီယာမှာလုံးဝမတင်ပါနဲ့လို့ပြောတယ်။ဘာဖြစ်လို့လဲဆိုတော့အိုက်တပ်ပုံကအရန်ကိုစိုးရွားလို့နဲ့ပုံကြောက်စရာကောင်းလောက်လာတဲ့ပုံမတည်ခင်အရန်ကိုနှိမ့်ဆက်ပြီးတော့တတ်ထားတဲ့အတွက်ကမှအလောင်းကတော်တော်ကြီးရုပ်ပြက်စင်ပြက်ဖြစ်နေတယ်။အဲ့တော့ရဲတွေကတောင်းဆိုတယ်။အိုက်ပုံလိုင်းပေါ်မတင်ပါနဲ့ဆိုပြီးတော့ပြီးတော့အိုက်အလောင်းကိုစစ်ဆေးဖို့ဆိုပြီးတော့ autopsy report တွေကိုတော့ပို့လိုက်တယ်။အဲ့မှာ autopsy report ထွက်လာတဲ့အပေါ်မှာသူကဘလို့တတ်ထားလဲဆိုတော့နံပါတ်၁ချာအိုက်ကော်မလေးကိုမတည်ခင်အတော်အတွင်းမှာပဲမျက်နှာကို acid နဲ့ပတ်ထားတယ်။နံပါတ်၂ချာခန္ဓာကိုယ်မှာရှိတဲ့နေရာတွေအကုန်လုံးကကြီးလိုမျိုးခြုံထက်တဲ့အရာတစ်ခုနဲ့ထိုးထားတယ်။နံပါတ်၃ချာအိုက်ခြုံထက်တဲ့အရာတစ်ခုနဲ့ပဲအသားတွေကိုလှီးပြီးတော့အရေကုန်တွေကိုတပိုးလုံးကိုဆွဲခွာထားတယ်။နံပါတ်၄ချာစပင်းတွေကိုအရှင်လက်လက်ဆွဲနှုတ်ထားတယ်။နောက်ဆုံးချာအိုက်ကော်မလေး rape လုပ်ထားတယ်ဆိုပြီးတော့ report ကထွက်လာတယ်။အဲ့တော့အဲ့ report ကိုကြည့်ပြီးတော့သူ့မိကလုံးဝမခံမချမ်းနိုင်ဘူး။သူတမီးသူများတော့မဟုတ်တာမလုပ်တဲ့သူတမီးကဘာလို့သူတမီးမှအဲ့လိုခံစားရတာလဲဆိုပြီးတော့မျက်ရည်တော်မထွက်လောင်းတဲ့အထိကိုလုံးဝပိန်းနေခံစားလာတယ်။အဲ့မျိုးနယ်မှာရှိတဲ့လူတွေအကုန်လုံးကလည်းအဲ့အမှုစိတ်ဝင်စားတာ။ဘာဖြစ်လို့လူတယောက်ကိုမင်းကလေးတယောက်ကိုအိုရမ်းမင်းကလေးတယောက်ဗ
ဘာဖြစ်လို့အဲ့လောက်တော့နှိမ့်ဆက်ပြီးတက်လာဘာများရန်ညှို့ရှိလဲဆိုပြီးတော့လူတွေကလည်း just ရဖို့အတွက်ကိုမှသူ့အတွက် speak out တွေလုပ်ပေးလိုက်ကြတယ်အဲ့တော့ရဲတွေကဒီအလောင်းကိုထပ်မတင်လာတာနဲ့ autopsy report ကိုထပ်တင်လိုက်တယ်နောက်တစ်ခါဒီ report ထပ်ချက်ပေးပါကျွန်တော်တို့လည်းဒီဘက်ကနေထပ်ရှာမယ်ဆိုပြီးတော့ live ရှာတယ် live ရှာတဲ့အပေါ်မှာရဲတွေကအရင်ဆုံးဒီလူမျိုးလူတက်မှုဟာနောက်တစ်ခုဖြစ်ခဲ့ဘူးလားဆိုပြီးတော့သူတို့ရဲ့ဖိလစ်ပိုင်နိုင်ငံမှာရှိတဲ့ရဲတွေအကုန်လုံးစားဖို့တယ်ဖြစ်ခဲ့ဘူးလေလွန်ခဲ့တဲ့17လကအသက်62နှစ်ရှိတဲ့အမျိုးသမီးတယောက်ကိုအဲ့လိုမျိုးပဲတတ်ထားတယ် rape လဲလုပ်ထားတယ်အဲ့ design အတိုင်းပဲအဲ့ pattern အတိုင်းပဲအရေးကုန်နေလဲဆွဲခွာလာတယ်ဆိုတော့အဲ့လူသက်သမားကိုအရင်လိုက်ရှာတယ်အဲ့လူသက်သမားကိုတွေ့ပါပြီဆိုရင်နှစ်ယောက်လုံးကိုတတ်တဲ့လူကိုတွေ့ပြီဆိုပြီးတော့ရဲတွေက expectation အကြီးထားပြီးတော့အဲ့လူသက်သမားကိုမိအောင်လိုက်ရှာတယ်အဲ့လိုလိုက်ရှာနေတဲ့အချိန်မှာပဲ public ထဲကအဲ့ဓာတ်ပုံရိုက်ထားတဲ့တယောက်ကအဲ့ဓာတ်ပုံ social media ပေါ်တင်လိုက်တယ်social media ပေါ်တင်ပြီးတော့အဲ့ပုံကလုံးဝ viral ဖြစ်သွားတယ်လူတွေကြည့်ပြီးတော့မခံမရက်နိုင်အောင်ဒေါသတွေထွက်လာတယ် justice ရဖို့အတွက်တော်တော်များများဆိုတချို့တို့ protest တောင်းလုပ်ပြီးတော့ပြန်လာကြတယ်ဆိုတော့အဲ့ပုံကိုကျွန်တော်ဒီ video မှာမတင်ပေးရခြင်းအကြောင်းရင်းအောင်ကျွန်တော်ဒီ video ကိုတင်လိုက်ပြီလေဆိုရင်ကျွန်တော် channel မှာပြီးတော့ community guideline ညီသွားနိုင်တယ်ပြီးတော့ကျွန်တော် video ကြည့်တဲ့ viewer တွေလည်းလန့်သွားနိုင်တယ်အဲ့အတွက်မှာကြည့်ကျင်တဲ့လူလုံးဝကြည့်ကျင်တဲ့ဟိုအသက်လည်းပြည့်သွားပြီသက်16နှစ်အထက်ကြည့်ကျင်တဲ့လူတွေဆိုရင်ကျွန်တော်ရဲ့ဒီ Facebook account လာဆက်သွယ်ပေးပါကျွန်တော်အဲ့ပုံကိုကျွန်တော်ပို့ပေးပါမယ်တကယ်လို့မကြည့်ခြင်းကိုကြော်သွားခြင်းလဲဆိုတော့ကြော်သွားလိုက်မယ်ကျွန်တော် recommendation ပေးချင်တာကတော့အဲ့ပုံမကြည့်စေချင်ပါဘူးဘာဖြစ်လို့လဲဆိုအဲ့ဒါကြောင့်လည်းကျွန်တော်မထည့်ရတာဖြစ်တယ်ကျွန်တော်လည်းကြည့်ပြီးတော့ခံစားရတဲ့ခံစားချက်ကြီးကမကောင်းအဲ့နောက်ပိုင်းမှာလူတွေဘယ်လို speak out လုပ်လာလဲဆိုတော့အဲ့မျိုးသမီးကိုတတ်တဲ့လူကဒါတော်တော်လို့မဟုတ် black magic လုပ်တဲ့လူတွေဆိုတော့လူတွေကိုဒုက္ခလိုက်ပေးပြီးတော့ sacrifice လိုက်လုပ်တဲ့လူတွေhuman sacrifice လုပ်တဲ့လူတောင်းအောင်လူဆိုပြလူတယောက်နာကျင်နေတာကိုတွေ့ရနေတယ်တခြားလူတယောက်ကအနာကနေမခံစားနိုင်ဘူးအဲ့လိုအခြေအနေမျိုးမှာလူတယောက်ကိုလုံးဝရဲရဲဆက်ဆက်တတ်လာပြီးနှလုံးသားမာကြောနေအောင်ရှိရလူဆိုရင်ဒါဖျောက်ကိုကိုွယ်တဲ့လူမဖြစ်နိုင်ဘူးစေတံကိုကိုွယ်တဲ့လူဆိုပြီးတော့အဲ့မှာလူတွေကထင်မှတ်လာတယ်စေတံကိုကိုွယ်တဲ့လူက black magic တွေတုံတယ်ပြီးတော့လူသားတွေကို sacrifice လုပ်တယ်လူတွေကိုတတ်ပြီးတော့အဲ့သူတို့ရှိတဲ့ကိုကိုွယ်တဲ့စေတံတွေပူဇော်ကြတယ်ဆိုပြီးတော့ဖိလစ်ပိုင်မှာရှိတဲ့လူတွေကနာမည်ကြီးလာတယ်ဆိုအဲ့အမှုကအဲ့ဒါနဲ့ပတ်သက်ပြီးတော့တခုခုဖြစ်နေတယ်ဆိုတဲ့အကြောင်းကိုလည်းတရပီတရ speak out ပြောလာကြတယ်။2019 March 12ရက်နေ့မှာ George Ray တယောက်ကိုဖမ်းမိတယ်ဒီလူပါ။အဲ့လူကတကယ်ပါပဲ Black Magic Team နဲ့ရတယောက်ပါပဲ။ဒါပေမဲ့ तू ပြောတာကသူ62နှစ်အဖွာကြီးကိုတတ်လိုက်တာတော့ तू တတ်တာဖြစ်တယ်။ဒါပေမဲ့ဒီအမျိုးသမီး Christine Lane ကို तू တတ်တာမဟုတ်ဘူးဆိုပြီး तू ပြောတယ်။အဲ့တော့ရဲတွေကဒါမတင်ကောင်းမတင်ကားတဲ့အတွက်ဒီ pattern အတိုင်းဒီလူတက်မှုအတိုင်းအရေးကုန်လဲအဲ့တိုင်းခွာလာတဲ့ asset နဲ့လဲပတ်ထားတယ်ဆိုတော့ investigation စလုပ်တယ်အဲ့ချင်းပမာရှိနေလဲဆိုတဲ့အကြောင်းဆိုတော့အဲ့သူတက်တာဟုတ်မဟုတ်သူပြောနေတာလိန်တာမလိန်တာဆိုပြီးတော့သူ investigation proof တွေလိုက်တောင်းတဲ့အပေါ်မှာ Christine Lin ဆိုတဲ့အမျိုးသမီးတေဝါတဲ့နေရာအဲ့ George ဆိုတဲ့တယောက်ကအဲ့ Christine Lin နေတဲ့နေရာမှာမရှိဘူးတခြားမျိုးနယ်ကိုခရီးကိစ္စတစ်ခုနဲ့သွားနေရတယ်အဲ့သူကကားလက်မှတ်တွေပြီးတော့သူတဲခဲ့တဲ့ hotel list တွေအကုန်လုံး proof ပြနိုင်တဲ့အတွက်ကိုမှအဲ့အမှုကနေသူလွတ်သွားတယ်ဒါပေမဲ့62နှစ်အဖွာကြီးတတ်ထားတဲ့အတွက်တော့သူတရားစီရင်ခံရရတယ်အဲ့နောက်ပိုင်းရဲတွေကဒီအမှုကိုဘလို့ဆက်လိုက်လို့ဆက်လိုက်ရမှာမသိတော့ clue လုံးဝမရတော့ပြီးတော့ညာဘက်ကြီးအဲ့နေမှာပြစ်ထားခဲ့တဲ့အတွက်ကိုမှဘာဆက်လို့ရင်ကောင်းမလဲဆိုတော့တွေးနေတဲ့အချိန်မှာအဲ့ရဲတွေက staff တယောက်ကလာပြောတယ် Christine ရဲ့ phone သူတို့မှရတာလေဆိုပြီးတော့ဆိုတော့အဲ့အချိန်မှာ Christine ရဲ့ phone ကို lock ဖွင့်ပြီးတော့ live ရှာကြည့်တဲ့အပေါ်မှာChristy phone နဲ့ကိုကောင်လေးတယောက်က message ပို့တာလေအဲ့ message ကို recently ပြန်ဖြတ်ထားရလဲတွေ့တယ်ဆိုတော့အဲ့ကောင်လေးကဘသူလဲဆိုပြီးလိုက်စုံစမ်းတယ်ပြီးတော့အဲ့ကောင်လေးအိမ်ကိုသွားပြီးတော့မေးကြည့်တဲ့အပေါ်မှာအဲ့ကောင်လေးကဘသူမှမဟုတ် Christine ရဲ့ ex boyfriend တယောက်ဖြစ်တယ်ဆိုတော့ Christine အရင်ကတွဲခဲ့တဲ့ Isa ပေါ့ဗျာ Isa ဟောင်းဆိုတော့အဲ့နဲ့အဲ့ကောင်လေးကရဲတွေကိုတွေ့ရနေကိုလန့်ပြီးတော့ကြောက်လိုက်ပြီးတော့ဘာလို့လို့လို့မှမလို့မသိပြေးရမလို့လို့ဘာလို့လို့ဖြစ်တဲ့အချိန်မှာရဲတွေကဖမ်းပြီးသူ့မေးတယ် Christine ကိုဘာလို့တတ်လိုက်တာလဲဆိုပြီးပြောတဲ့အချိန်မှာ Christine ကို तू မတက်ခဲ့တဲ့အကြောင်းကို तू အတင်းအားတမညင်းတယ်ပြီးတော့အဲ့ကောင်လေးရဲ့အမေကပါပြောတယ်ခရစ်စတင်ကို तू မတက်ခဲ့ဘူးဘာဖြစ်လို့လဲဆိုတော့ခရစ်စတင်တည်တဲ့နေရာက तू အပြင်မှာမရှိဘူးတခြားနေရာမှာကောင်လေးတယောက်နဲ့ तू တငယ်ချင်းနေနဲ့တွားကစားနေတယ်ဆိုပြီးတော့အဲ့ကောင်လေးရဲ့အမေကလည်းပြောတယ်ဒါပေမဲ့အဲ့ဒါကို तू proof မလုပ်နိုင်ခဲ့ဘူးပြီးတော့ခရစ်စတင်သွားလာတဲ့တခြားမှာ CCTV တစ်ခုမှာခရစ်စတင် footage ကမိတာတယ်အဲ့မှာခရစ်စတင်နဲ့ဘေးနာကောင်လေးတယောက်နဲ့သွားနေတာကိုတွေ့တယ်အဲ့ကောင်လေးကအခုလက်ရှိဖမ်းထားတဲ့ခရစ်စတင်ရဲ့ ex boyfriend နဲ့ကို body language တွေလမ်းလျှောက်တဲ့ပုံစံနဲ့စကားပြောဆိုပုံတွေကတူနေတာကိုသတိထားမိတဲ့အပေါ်မှာဒီကောင်လေးလုံးဝပြင်းမလို့တော့နောက်ဆုံးဒီကောင်လေးပါဆိုပြီးတော့အကုန်လုံးကဖမ်းလိုက်တယ်အဲ့ဒါနဲ့အဲ့လူသက်သမားလည်းပေါ်သွားပြီဆိုတော့အဲ့ case ကိုအမှန်နဲ့ပိတ်လိုက်တယ်အမှန်နဲ့ပိတ်ပြီးတော့ရဲတွေကလည်းသူ့လို့သူလုံနေတာပေါ့ဖိလစ်ပိုင်မှာ drug သုံးတဲ့လူတယောက်ကိုဖမ်းလာပြီးတော့ drug အကြောင်းစစ်ဆေးလုပ်နေတဲ့အပေါ်မှာ
I drag down the two of them. They went home. Christine Lin got up. They were showing my plan. So we were doing very well. And Jerry is alive. But if Christine Lin got up, they were made up. Mama, you are. I Christine Lin. You never thought that the whole story of Piami Piobiari. But you know, sir, longer than 6 hours, Christine Lin go to a Facebook ma tweet. Tweet me, Jimmy. You are not me. You are. Christine Lin. You are the long pine sign. Like me. I do have to technique to go down on my suit to 3 times. You are to don't want a technique a catch fishing. And I would know the good as you do in Nile and Blue Pyomlets or Faye account to Kupu and Biro, Lutia was a lot of pure. I Faye go on to Lem Ho, Biro, then a smart pit account in Japan, Team Biro. I come a little, Christine Lingo, message request of Pore. Comalia, a sublo like it, Sahari Pyojare, a piano, communication in Twanijare. And I never tell you communication to all a poma. Christine Lingo calmly proposed loaded. Christine Lin like her light. The women appear my long one with you. Nayaloa, a temper relationship pinnaby. The Pelluia, Taponi, Betty, or 2 hours of his own piatar. The yellow jaw, I call near Christine Lin appear my first date to jump, so we all chain light. Chain light any, I call near Amy. And I need Christine Lin to a jitter poma. 2 nets a gap your gate a calmly to Matria Bennett. A third lazen and nature she did. A poor idiot to the dreamy. I don't know what to do. Papi Lule, Dilua, to do lay by Nalin made a chima. I grew up Yan Shimbiad. My new fake company is Sapura, my new Yan Chide. By Nan Alulepio, Christine Lia, sing your bureau to Palululu, I'm limiting Piedwad. Pazo, Christine Lin, I call me a smart pitters will be over jacket. I built our first day, so a young sailu shy will be over lagera. Piro, I first day thought to be a neave, 2 angle, church thomas will be pure with a lot of name, the Nineve. I attached a Louis Tonga account, CJ Diana's account, county of Alan Smart Pit account. So I take my Comalia to expedition, my Chocholi county or 2 yamas of your expedition at 2 in lager up here. At the laser and nature, Louis Dio to Trilayo Chima to Loma same account pure to pure lady. Oh, Jama piano, same pure, Banyan Puro. I listen and nature, she a Louis, piano me on in our chair, my Banyan and in our chair, pure, I look very good target Lumia on and look pure chima. Christine got trapped with Juzare, Aichema, Puya, Christine go, Rayblood Bureau, Christine a Lamacane Poma, Christine a Minau, Acidic Pabio, Christine no one Najinio, Pima Shida, Kachin, Kulon, Sazi, Pinny, all, Tore, Tabime, Christine Aiching, no one Matidi. Alo Matidi Amalan Subido, a Shiguni was Chinella Quare, Pile Bio, Nelson Mayado, no one Matidi, a Soma, Leving O. June Swabido, maybe double it. A sham would G Marit, Chausia, Gone, murderer, to not do with me a murder, Remati murder, to talk Chaupu Gone, murder, and Malapar. Also, mainly Tiago, rape blowing on the macabre in it. To such satisfaction, to down my hope and to tap Balu Jimamati, a psycho diabia, a Louis down Taladis or Pido Aitia, to a drago alone to don't let chains or a poor sore. To control Aurema to machine. I Christine are Matea at the Canaya. I story the Hulu, Sherry, Pioparity, and Sherry on Lamb, the Mayi, Charlie, do she? Philippine Sherry. I loud it also so well located. And Sherry, D. K. School and Michel Miao, the home Lamathi, to Tonga Kachima, she is DNA City de Apoma, DNA a match pity. So D. Louis Takera was of your DNA about the born in Apoma, Tano and Yellow Miaro, so T. Louis Town Jalime. Emma, Jerry, a single guy, Papillo, Comalu, a loo pinny on. To loo your new pinny on Papillo, a loo on Takeda, a loo media chamber. I do a pin girl, do not tell Sangama, I a chinny, my I came up. Famous pinna, a mumu challenge, do ye joke yogu, mumu challenge, bona, your pion a trunk, a kid pinna. And I'll do a pima me mugine. So a pima ludiago that do a loo loo queen yard, so call my best of your adrenema. I need to Christine Tabido Boma, a long eye dine chinido. I Mumu challenge the Apons and you a dying Christine and Borio, Pom Poggi did it. Lala, Malala, so you know. To Santa Mutulia, Chausia. I Mumu challenge who inspiration you, Vidoma, to I long I pong a poly that pieta, so you know to a little pure. General Joe Mubare, so social media Boma, material lunar, no, let's go to it. Halija, and no, now by I DK school, not how we are now by ma, okay. Social media, ma, material lunar, it's about your Yaujali, the only name of General Lana. So, mainly the also pursuer. So, no idea pigeon, Lutiago, Chipper, Chinemapio, Dabime, I Lutiawe, a John, Kagan and our details, Matibene, to network to a casting out, not a margin later, to warm. Also, Peter, to chain any out toilet.
तू छेने नहीं आ एंग वो छेना मत आते हैं उन्हें जनों खेने बस भामसु लोग लाइन है न्यूज़ मीडिया अपशेट है बाबा भामसु लोग लाइन है जाना नाउमा केस पे डाल नाउमा जस्टिक आ नाउमा एंग जो अत्ता का ये सच अत्ता खाने यार क्रिस्टिन जनों डी स्टोरी में जागे रे मॉडल का लुटिया कोई जोमा टाइम में टाइम आठ कुछ भी जोम पियो सोशल मीडिया सो जनों लगातो नहीं यार मैं टाइम में जनों लगातो नहीं यार मैं जनों अच्छे नहीं पी नहीं यार पियो सोशल मीडिया में जनों रिया पास ने डी डाली अन्याय पी नहीं यार आई पास ने डी डाली ने पता भी सोशल मीडिया बिजनेस से लो नहीं रहा आई इट वागू मैं जनों सोशल मीडिया में अच्छा चाहू कौन है तो डी नन्हे नहीं लो द्वारा ने जनों अन्याय मावा ने नन्हे नहीं लो द्वारा ने चनों ये पास ने तो ने फेसबुक अकाउंट ना अलवेर गुजाऊं तो मिला चनों ने मैं लाइफ चले केस रहा चनों अन्याय चंगे यार सो अरा जाऊं तो बात सोशल मीडिया बल्लू तो वामले अजीन तीन यूबी तो बात